အာရဗေကနေအခုအမေရိကန်နိုင်ငံသားရေးဝင်အမေရိကန်ရဲ့နိုင်ငံသားရေးဝန်ကြီးဌာနအတိုင်ပင်ခံပုဂ္ဂိုလ်ဒဲရစ်ချိုရက်ကိုအခုဆက်သွယ်မိတယ်အမေရိကန်အစိုးရအနေနဲ့ဒီຫນွေဥဒေါ်လာရေးသမားတွေကိုတဲ့စစ်လက်နက်တွေပေးဖို့ထောက်ပံ့ဖို့ရှိလားလို့မေးတယ်ပြီးတော့ဒဲရစ်ချိုရက်ကပြောတယ်ဒီစစ်လက်နက်ပစ္စည်းတွေပေးဖို့အတွက်အစီအစဉ်မရှိဘူးတဲ့ဆိုအဲ့ဒါဘုံတို့မှာဘာမှမျှော်လင့်စရာမရှိဘူးနော်ဘာမှမျှော်လင့်စရာမရှိဘူးဆက်လက်နဲ့ပစ္စည်းတွေပေးဖို့အစီအစဉ်မရှိဘူးဆိုပြီးတော့ဒါအမေရိကန်နိုင်ငံသားရေးဝန်ကြီးတိုင်မန်ကဒဲရစ်ချူရက်က RFA ကိုပြောတာအဲ့တော့ဘုံတို့ကကုလသမဂ္ဂကလည်းဆက်လက်နဲ့ပစ္စည်းနဲ့ပတ်သက်ပြီးမျှော်လင့်စရာမရှိဘူးဥရောပကလည်းမျှော်လင့်စရာမရှိဘူးအမေရိကန်တို့ဘက်ကလည်းမျှော်လင့်စရာမရှိဘူးဘုံတို့ခဏတိုင်းပြောနေတဲ့စကားတိုင်းပြောရင်ကို့မှာပြည်ထောင်စုတိုင်းသားတွေပဲရှိတယ်ကို့ပြည်ထောင်စုတိုင်းသားတွေလည်းချမ်းသာတဲ့တိုင်းသားတွေအများကြီးရှိပါတယ်အခုမိုင်းလာတို့ကိုကန်တို့ဝါတို့ AA တို့ KIA တို့ DNL တို့ဆိုတော့သူတို့လက်နက်တွေနဲ့သူတို့တိုက်နေတာလေဘသူရှိကမှတော့အလူမခံဘူးဘာလို့ရှိမှတော့အလို့မခံဘူးသူတို့ပါချမ်းသာကြတယ်သူတို့ပါပြည်ပထွက်ပေါက်နေရှိတယ်လीမိုင်းလာတို့ကိုကန့်တို့ဝါတို့ဆိုလို့ရှိရင်တရုတ်ထွက်ပေါက်လာအိုထွက်ပေါက်ဟောထိုင်းထွက်ပေါက် KI ဆိုလို့ KI ဆိုရှင်လည်းတရုတ်ထွက်ပေါက်အဲ့လိုထွက်ပေါက်အသီးသီးတွေသူတို့ပါရှိနေအောင်အဲ့တော့အားသာချက်တွေအများကြီးရှိတယ်စီဝိုင်းလို့လို့ရတယ်ငွေရှာလို့ရတယ်အဲ့လိုစီဝိုင်းတွေလို့ငွေတွေရှာပြီးတော့သူတို့တက်မတော်တွေနဲ့သူတို့လက်နက်တွေနဲ့သူတို့ချမ်းသာကြတယ်သူတို့ကြွယ်ဝကြတယ်အဆင်ပြေကြတယ်ဒါကြောင့်ကိုတိုင်ရင်သာကိုပြည်တော်စုမှတပါတခြားအားကိုးစရာလမ်းမမြင်ဘူးပြီးတော့ဒီကိုပြည်တော်စုတိုင်ရင်သားတွေကလည်းပဲမဲအောင်လိုက်ကိုကျင့်တတ်တဲ့ကောင်တကောင်မှမရှိဘူးကျင့်တဲ့ကောင်တကောင်မှမရှိအခုမြောက်ပိုင်းမဟာမိတ်ဆိုလို့ရှိရင်လည်းပဲဒါတကယ်လက်တွေ့တိုက်နေကြတာပဲလေမြောက်ပိုင်းမဟာမိတ်ဆိုလည်းတိုက်နေကြတာပဲအဲ့တော့လက်ရှိလည်းຫນွေဥတော်လည်းမှမြောက်ပိုင်းမဟာမိတ်ကပါဝင်ပြီးလည်းတိုက်နေတယ်သူတို့စီဝိုင်းလည်းကောင်းတယ်လက်နက်အင်အားလည်းရှိတယ်အဲ့ဒါကိုဘုန်းတော်ဒီပြည်တော်စုကြီးကိုတပ်ပေါင်းစုကြီးဖွဲ့နိုင်ဖို့ဒီတိုင်းသားတွေစီကအကူအညီရဖို့ဒါကပိုပြီးဖြစ်နိုင်ရရှိတာဒါကြောင့်ဘုန်းတို့အမောခံပြီးဒီပြည်တော်စုပြည်တော်စုတပ်ပေါင်းစုတပ်ပေါင်းစုဆိုတာခဏခဏပြောနေရတယ်ဆိုတာကနိုင်ငံတကာကအကူအညီမရနိုင်ဘူးအဲ့ဒါကသိကြတယ်ရမယ်ဆိုရင်တော့မှဘုန်းတို့ဘယ်ချိန်ရမလဲဆိုတာအတိအကျမပြောနိုင်ဘူးကဲအခုဒီ2023မှာအခုဘဘို့အရှိမပြောခဲ့သလိုကိုပြည်သူတွေကခံနေရပြီလေပြည်သူတွေကခံနေရပြီတနေ့ကို10ရောက်နှီးပါအသက်ခံနေရတယ်အိမ်80နှီးပါမိရှုခံနေရတယ်ဒါဖမ်းခံရတဲ့သူတွေမပါသေးဘူးနော်အသက်ခံနေရတာကတနေ့ကို4ရောက်အသက်ခံနေရတယ်ဒါပြန်မျှနှုတ်နော်ပြန်မျှနှုတ်မီးရှို့ခံနေရတာက80နီးပါတနေ့ကိုပြန်မြနှုံမီးရှို့ခံနေရတယ်အဲ့ဒါကိုဘုန်းဘုန်းတို့ဘာနဲ့သွားကာကွယ်မလဲကုလသမဂ္ဂမဟာမင်းကြီးဗဇက်နဲ့ပြောတာနဲ့ကာကွယ်မလားအမေရိကန်ဗဇက်နဲ့ပြောတာကာကွယ်မလားဥရောပသမဂ္ဂဗဇက်နဲ့ပြောတာကာကွယ်မလားအဲသူတို့ကဗဇက်လောက်ပဲပြောမှာလीသူတို့နဲ့ဘာဆွေမှဘာမျိုးမှမတော်ဘူးလीပြီးတော့သူတို့အမြင်မှာလဲဒါကိုပြည်တွင်းရေးလို့ပဲမြင်ထားတာအဲ့ဒါကြီးကဘာမှဘုန်းတို့မှာခြေဖြတ်လို့မရအယူကရိန်းနဲ့ရုရှားနဲ့မြင်ထားတာကကျူးကျော်စစ်ဒါတတိယကမ္ဘာစစ်လို့ထီကိုမြင်ထားတာအခုမြန်မာနိုင်ငံဖြစ်နေတဲ့ပြဿနာကိုပြည်တွင်းရေးလို့ကိုတကမ္ဘာလောကမြင်ထားတာအဲ့တော့ကျိန်းတည်တယ်ဘာကူညီမှရဖို့ဆိုတာအင်မတန်မှခက်ခဲတယ်အဲ့တော့ဖုန်းတို့ပြည်သူတွေသာဆိုရင်ဘာနဲ့သွားမလဲ
ကိုတိုင်းရင်းသားတွေနဲ့သွားမှာပေါ့ကိုပြည်တော်သူနဲ့ကိုသွားမှာပေါ့ကိုတပ်ပေါင်းစုနဲ့ကိုသွားမှာပေါ့အဲ့တော့ကိုပြည်တွင်ရေကိုပြည်တော်စုကိုတပ်ပေါင်းစုကိုအကောင့်ထဲဖော့အောင်အကောင့်ထဲအမြန်ဆုံးဖော့နိုင်အောင်လောက်တာကပို့သေးကြတယ်ဆိုတာအဲ့ဒါကပို့ပြီးတော့ဖြစ်နိုင်ရည်ရှိတာမဟုတ်ရင်ဘုန်းတို့ပြည်သူတွေကုံတော့မှာမဟုတ်ရင်ဘုန်းတို့ပြည်သူတွေအထိနာတော့မှာပေါ့နော်နောက်တစ်ခုကဘုန်းတို့ဟိုတနေ့ကလေဒါပြောပြီးသားတည်င်းပဲစကိုင်းတာတိုင်ကြီးရွာမှာပြည်သူ20နီးပါးကိုဖမ်းသွားတယ်ဖမ်းသွားပြီးတော့အမျိုးသမီး3ဦးကိုမရင်းကျင့်ပြီးတော့ဒီမိမကိုထဲမှာကြက်သွန်ဥတွေထိုးထည့်ခဲ့တယ်ဘလောက်ရုံမှာလဲစဉ်းစားကြည့်တာမျိုးသမီး3ဦးကိုမရင်းကျင့်တယ်မရင်းကျင့်ပြီးတော့မျိုးသမီးရဲ့ကိုဝင်ကထဲမှာကြက်သွန်ဥတွေထိုးထည့်ခဲ့တယ်ပြီးတော့ရရဆက်ဆက်တတ်ပလိုက်တယ်အလောင်းနေတော်မှာတဏျာထဲမှာထားခဲ့တာမဟုတ်ဘူးစကိုင်းနဲ့မြင်းမှုလမ်းတောက်လျှောက်ဟိုနားမှာတယောက်ထားခဲ့ဒီနားမှာနှစ်ယောက်ထားခဲ့ဟိုနားမှာသုံးယောက်ထားကောက်သိန်းကောက်တယ်လို့ကိုလိုက်ကောက်ပါတာအလောင်းနေပွားစာကျဲလို့မျိုးသမီးတွေကိုမရင်းကျင့်တယ်ကိုရင်ကတည်းကကြက်သွန်ဥတွေထိုးထည့်ပြီးတက်ဖြတ်ခဲ့တယ်ပြည်သူတွေကိုလည်းရရဆက်ဆက်ခေါင်းဖြတ်တက်ဖြတ်ခဲ့တယ်နောက်တော်လန်ကြီးခေါင်းဆောင်ကိုလည်းပဲခေါင်းဖြတ်လက်ဖြတ်ခြေဖြတ်ပြီးတော့ရရဆက်ဆက်တက်ဖြတ်ခဲ့တယ်ဘလောက်ယုံမှာလဲစင်သာကြီးတပီးသူတွေကိုတတ်နေတာနော် PDF တွေကိုတတ်နေတာမဟုတ်ဘူးတိုင်းသားလက်နက်ကန်တွေကိုတတ်နေတာပေါ့ဒါကြောင့်မင်းအောင်လိုက်ကဒီ2023မှာသူတို့က PDF နဲ့တိုင်းသားလက်နက်ကန်တွေကိုမနိုင်တော့ဒီ PDF တိုင်းသားလက်နက်ကန်တွေရဲ့အသေးနှလုံးဖြစ်တဲ့ဒီပြည်သူကိုဒစာကန်လုပ်ပြီးရဲရဲဆက်ဆက်တတ်ဖြတ်နေတာဒစာကန်လုပ်ပြီးရဲရဲဆက်ဆက်တတ်ဖြတ်နေရဒါကြောင့်ဘဘပြောကျင်တာကခခိုင်းလို့လုံနေရတာပါကွာခိုင်းလို့လုံနေရတာပါစစ်တုပ်ပန်းတယောက်မိသတင်းမီဒီယာကြီးပေါ်မှာတင်ပြီးတော့အဲစစ်တုပ်ပန်းဘာပြောလဲ तू သိရတော့မှာလीအဲ့တော့ तू ကကောင်းတာတွေကြီးပြောမှာပေါ့အမရိတ်ကျင်တဲ့နေရာမှာကျွန်တော်ပါဘူးခိုးတဲ့နေရာမှာကျွန်တော်ပါဘူးတက်တဲ့နေရာမှာကျွန်တော်ပါမရဲသာမရှောင်းသာခိုင်းလို့လုံနေရတာပါအဲ့တော့ကိုလူတွေကထိုင်းတောင်းပို့ပေးလိုက်သေးတယ်မဲဆောက်တောင်းပို့ပေးလိုက်သေးတယ်ကောင်းကောင်းမွန်မွန်တော့ကျွေးမွေးပြုစောက်ချောက်လိုက်သေးတယ်ဆိုတော့ဘုန်းတို့ခိုင်းလို့လုံနေရပါတယ်ဆိုတော့ကြံဖန်ပြီးတနာပြီးတကြတယ်ကဘာမှအတနာတက်ဆုံးလူသားမြန်မာနိုင်ငံပဲနေဝင်းပြည်သူကိုရရဆက်ဆက်တက်ဖြတ်ခဲ့တယ်နောက်တော့လေနေဝင်းကြီးကိုတနာသွားကြတာပဲခင်ညွန်းတို့တန်းရွှေတို့စောမောင်တို့ပြီးသူကိုရဲဆက်တဲ့နောက်တော့သူတို့တွေမင်းသားကြီးတွေဖြစ်သွားကြတာပဲစစ်အာဏာရှင်ဘယ်စစ်အာဏာရှင်မဆိုပြီးသူကိုရဲဆက်တက်ဖြတ်ခဲ့ကြတာကြီးပဲဒါပေမဲ့အတန်းရွှေဆိုတော့လေတန်းရွှေပေါ့ခင်ညွန်းဆိုတော့လေခင်ညွန်းပေါ့သိမ့်စိန်ဆိုတော့သိမ့်စိန်ပေါ့အခုမင်းအောင်လိုက်ဆိုတော့မင်းအောင်လိုက်ပေါ့ဖုန်းတို့မှာနာကြီးချက်တွေမရှိဘူးပြည်သူတွေကလေနာကြီးချက်တွေကိုအသေးသေးထိဆွဲနေအောင်မမှတ်ထားကြအောင်ခဏလေးနဲ့မေးပြောက်ပေးနိုင်တယ်ခွင့်လွှတ်ပေးနိုင်တယ်ပေါ့နော်အကျဉ်းသားတွေကတော်တော်ကြီးများတဲ့လူမျိုးတွေပေါ့ဗမာလူမျိုးတွေဗမာနိုင်ငံဆိုတာပေါ့နော်ဒါကြောင့်ဘုန်းတို့ခိုင်းလို့ရခိုင်းလို့လုပ်ရပါတယ်ဆိုပြီးတော့ကြံမှန်ပြီးတနာပေးနေကြတာစစ်ခွေးတွေကစစ်ခွေးလို့စစ်ခွေးလို့တယ်ရံငါမြက်တယ်ပီရီယက်ကိုသူတို့လက်ထဲမှာမိလို့အဲ့လိုရရဆက်ဆက်တက်ဖြတ်တယ်ဆိုရင်ဘုန်းဘုန်းတို့ဘာမှမပြောဘူးတိုင်းသားလက်နက်ကိုင်တွေကိုမိလို့ရရဆက်ဆက်တက်ဖြတ်တယ်ဆိုလည်းဘုန်းဘုန်းတို့ဘာမှမပြောဒီတိုင်းလေးပဲငြိမ်နေမှာပေါ့နော်ဒါစစ်သားချင်းချင်းအပြန်အပြန်လှန်လှန်တက်ကြဖြတ်ကြပေါ့ဒါတမဲ့ရိုးကြပေါ့နော်
阿哥啊，比如我老你啦，比如等你三五天没来过，也是在得骗的，没人情得骗的，米酒得骗的，钢片得骗的，也是在得骗的。啊，听他们那些道姑那对嘛，等你过三五老些，比如过得骗的。哎呦，这亏的个，比如过来等你啦，没答应他来那过来等你啦，没不答应他来那干你过等你来跑。比如这个等你啊，他叫吃亏的个，吃亏漏，吃亏漏的，讲呢，言呢，也是的，有嘛的，买呀呢，想啊别的，他叫婆婆奴，提多来一他妈，多来一漏的肚里个嘞，想啊别不漏的，想啊别不漏的。然后这个把老张的是贵的个马眼嘞油马嘞香啊别的嘞水比给的这个来过嘛米达族还要过得多了呢我们阿龙家来的呢米达族还要过得多了而米达族为还要个 HRS 的龙的会对吧大我看谁啊叫我也没打住的。他用的破个对吧大我看谁啊叫我也没打住的。他跟说谁啊叫我多人一六年了都那没打住的把塞路路。都那没打住的把妈妈塞呢。都没打住都把都一直是你你哪里谁啊那的呗陪那大男人一看就见到我们都不啊我婆婆都谁啊的把你个谁的呗他看家哪里婆婆都家着都能一般他看的谁啊那的呗让我们都不啊他就没大作为你谁的给我看的他就打的米的个多人一楼的过在的过楼你家的呗哎呀 democracy 呗你没打算的帮我们塞墓帮我们塞墓啊过了社会的个不老的烟啊别的不老的蚂蚁烟收不来所以他社会中也没打算的还要说特别来的给朋友逼住的他叫生杀鸡吧把老油嘛来把老奥丹家来出来。他叫我生杀叫米达族为阿乌阿达看的给杀的。听他唱那些都嘛比度的爷爷是在潘子内在看米达片看你的给杀的没人间看你的给杀的。他的高内下了地了，跑步高呢，阿面阿云的跑步高呢，看山脚地了，跑跑步路嘛，一么点嘛，谁么点不大呀，撇下的，一么点嘛，谁生下的，谁踢开下的，哎着跑步标准哪个哩？毕业呢，适当呢，别别人呢，大家撇家的，你吃亏的呢，当然了那个人呢，但阿别别人呢，别家客家大家撇家的。阿拉个计算不少，他识骗你啦，个多人一个。爸爸在娘们在比图里，咕噜没人接看呀，然后潘子看了，大片看呀，然后个加入。婆婆这股作业没啦个，第得了那个新的卡嘛，他店里没电呐，没表老呐，高中没。高八嘎的都是个德兰路当上边买，都是八嘎金，阿拉都是比度的，喏，高八嘎的，是江西德林边算，但德兰路当上边买，都是八嘎金，阿拉都是比度路考的，哎着，都是比度，都是等，都是再买么好，都是八嘎比度路都嘛，哈，阿拉比度让都是得对啦呗，都是德兰路都嘛么好不哩？好的喏，
ยักษ์ก็ทำมาแบบพี่ๆอยู่มาแบบพี่ๆมิวมาแบบพี่ๆสุดท้ายตัดเห็นไปลงนี่เลยทะเลนี่กูพวกนู้นปีเดียดยูจีเดียตัดไล่เลยตัดเห็นเต็มไล่เลยหลังจากเรียบหลังจากเลยอ๋อตัวรู้ประกาศจีนตัวรู้ว่าดาวทะเลลุ่มยังมาไม่ออกตัวรู้ปีดูรู้ไปมีมาหางรู้ปีดูรู้กางตัวรู้ตัดดีร่าไปไอ้ดอกหางรู้เลยตัวรู้มีดาวสูงนี่ตัวรู้ปีดูรู้เปลี่ยนตัดดอกปะพี่เล็กว่า ไอ้ดอกมาลูลาอันเดโซจูรีปีดูบ่มาปูยายขัดตาบ่เนาะมาลูลาอันเดโซจูรีก็ปีดูบ่ยายขัดตาแม้จะอาศัยปีดูก็น้ำมาสีละโอ้ที่สกุลีแม้แต่เมียสกุลีมาอย่างแต่เมียจำพัดเมียก็ปีดูก็ตัวน้ำมาเรียนสีละโอ้ไอ้ดอกตัวรู้ดีแม่แม่น่าจีจะดีเนี่ย ปีดูกูช่วยแม่ไม่เปลี่ยนเราไม่สวยอนาคตมาสิเลยปีดูไปขยันมาไอ้รูปพ่อพ่อพี่จินตนาการยูจีไปพี่ปีดีไปพี่ปีที่ตลาดเชนารีสวยมาเดินหาของส่งไปตลาดเชนารีกูมาเดินอุบยาตอนนี้มีอะไรกูเลยมาเบลอ่ะมาตอนนี้มีอะไรก็ตัวเราตัวเราหนีละก็แบบบาร์เรลุยไม่อยู่ซานเอง แต่เดี๋ยวไม่ได้สุดละตัวเราตัวเราได้ไปรู้แต่เดี๋ยวเวลาบีบีตัวก็เก้าเนี่ยสุดเลยคุยจะมาไม่หูตัวว่าเต้นเสียงเต้นอะไรมาไปอะไรแต่เดี๋ยวไม่ได้เอาไปแล้วแต่เดี๋ยวไม่ได้ก็เลยดูเราดูเราได้ดูลาบีได้ดูสิเต้นขันได้ดูสิดูเต้นอะไรมาไปแต่ไม่อะไรบีบีตัวสู้จุกุบดูขันอะไรเลยสุดละอนาคตมาสิได้บีบีดูขันอะไรไอ้รู้ป่าวเปล่าจินตนาการ ที่ตัวเรื่องยี่ต่อมาดีก็ตัวประกาศทะเลนี้เช่นเนี่ยส่วนแต่เรื่องเผาทะเลบุกเข้าเนี่ยไอ้พวกมันเอาแต่เสียงก็ไม่เบี้ยวใจไม่เล่าใจไม่ดีตัวนี้บุกเข้าเนี่ยอู้ว่าเบี้ยวไม่เล่าไม่ส่วนเส้นอะไรเลยลุงเนี่ยเอาอย่างพี่เดียบีก็ว่าหัวปากกาลุ่มมาขันนายอ๋อพี่เดียวพี่เดียวเนี่ยตัวเบี้ยวเนี่ย พี่เดาพี่เดาเนี่ยตัวอีมาขันเจียวพี่เดาเนี่ยสิหัวปากก็ก่อนใส่ดูลูกถ้ารู้จริงเลยทูมาดูเนี่ยท่ายังเช่นเลยยัยมาเลยถ้าเนี่ยท่าเขาเช่นเลยเข้ามาเลยแต่เจ้าไอ้ที่อุบมาได้ไหมพอบอกนู้นก็ตัวรู้ปูวีมาขันเจียวตัวรู้ปูวีโชว์แม่แม่อ๋อตัวรู้ปูวีปีดูเรื่องกูแต่อ๋อพี่อ๋อ พี่ดาวพี่ดาวเนี่ยพี่ดูพี่นี่เลยลองพี่ดาวนี่ดูพี่นี่ไอ้รูปพี่ดาวพี่ดาวเนี่ยพี่นี่ได้ลองพี่ดาวนี่ก็ไอ้รูปจุดตายหูดีกว่าพี่ดูว่ายังสงขันสายอะไรตัวโชว์แม่แม่แม่ลีตัวตัวอย่างใกล้แม่ลีไอ้รูปพี่ดูว่าตัวรูปน้ำมาจีรูปพี่ดูยังขันยาระบ่ทรวงพูดเรื่องด่าลีดีกู พี่ดูเรื่องน่าเลยจริงๆนะตัวบ่าวจริงๆเนี่ยมั้งเนาะแต่เจ้าไอ้ตัวรู้ปะก็ทะเลนี่กูเชื่อมีตัวเองสุดจะมีอะไรมาเมตินะก้าวโซเม่แต่ไงมาโซเองเลยเว่ยมาดีตัวนี้ละก้าวโซเม่มาดีเจ้าสาวนี้ละก้าวโซเม่เอ้ยพี่เอาเงินเราเงินพี่เอาพี่เอาพี่เอาสุดจริงๆกูโอ้โหแต่ไหนโซ่ช่างชาวบ้านนี่เลยไม่สวยแต่ส่วนตัวเลยเว่ย ใครอยู่มาใส่มีเราวะเนาะบีดูโก้โชว์แม่แม่อะไรยอดตัวมันลาพอแต่ผมว่าบีดูโก้มาที่ใครเอาตุยบีละปะเนาะบีดูโก้มาที่ก็เอาตุยบีละแล้วถ้าเขาได้ตัวยินเนี่ยเสียไม่ใช่หรอวะโอ้ผมบอกเลยถ้าเขาได้ยินเนี่ยเสียไม่ใช่หรอวะสุดละที่เราอยู่มาเข้าใจไม่ยันนี่เด้ ไม่ออนไลน์หรือกาวมิวเนี่ยยามานั่งกันมาผมรู้ตั้งเนี่ยอะไรมาดูเช่นว่ามีนิลุมยาโรลีโซจ้าบาสุอาบีดูเรื่องดีลุดได้ลุดีลุมมีชูรูดีลุพันดีลุงั้นรู้อาชงไปเลยอะไรไม่ตัวแรงยิ่งกูยัดเดินไปเลยอะไรไม่สวยผมรู้บาทูรอมเลยตีท่าเรื่องดีดูเรื่องพันธุ์ที่กันอะไรดีดูเรื่องด้านการ
Song Chong Nuare Biduri, Misho Kanare Biduri, Buru Dane To Kanare Biduri. Piro di Mayo Lai Sikwiga. Don't let ye be the Ashong be like the Roma. Yadaba Nisa Ni Umawe. I don't know. Longwa Longwa Yedan Lumayao. Dagaon Tado Tabi Ninesiam Shiv. A good thing I'm your man and gamma. ตะกองผิดนี่ล่ะเว้ยอ่ำหมาวไม้ซงกาลาโกยောက်นี่ล่ะเว้ยมีโจกันอะลุแลโกมีตะเปียกันอะลุแลโกมีบ้านซีกันอะลุแลโกมีเนยซะกันอะลุแลโกมีมะเร็งจิกันอะลุแลโกมีบาซุบ้าอ่ำหมาเหมียวเล่นเสียไม่ชิโรบาซุบ้าอ่ำหมาย่าเสียไม่ชิโรอ่ำหมาวไม้ซงเว้ยดาตะกองเว้ยไอ้แท้สับบีหมาวไม้เสียไม่ชิโรล่ะบะวุนโนจี้จี้บา เมาไม้เสียเจียนดีล่ะหลุไม่เจียนတော့ပါဘူးဒီထက်เมาไม้เสียไม่ရှိတော့ဒါကြောင့်အခုမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့အခြေအနေကတကောင်းပဲအမောင်းမိုက်ဆုံးပဲဒီထက်ညှင်းနှက်เสียမကြံတော့ဘူးမရှိတော့ဘာပဲကြံတော့မလဲဆိုမိုးလင်းဖို့ပဲကြံတော့ပဲဒါကြောင့်တကောင်းနဲ့ညှင်းနှက်เสียမရှိတော့ဘူးဘုဖို့တို့မိုးလင်းထိတာကျိမ့်မိပြီးစောက်လိုက်ကြပါတော့ ကယူဆိုင်ကြပေါ့တတိထားကြပေါ့ဖို့ဖို့တို့မှာအကောက်ွယ်ပေးเสียဘာမှမရှိဘူးပေါ့เนาะဆိုတော့ဖို့ဖို့ပြည်သူတွေကိုအားပေးစကားပြောပြကြင်တာကတကောက်ထက်ညင်းနေเสียမရှိတော့ဘူးတော်လည်းဘက်ကကြည့်ရင်နိုင်တယ်အဲတော်လည်းဘက်ကကြည့်ရင်ကောင်းတဲ့ရလက်တွေထွက်တယ်အားသာချက်တွေအများကြီးရှိတယ်အဲ့ဒါကိုသူတို့ကရှုံးမဲမဲတာ ရှုံးမဲမဲပြီးတော့ပြည်သူကိုတစားကန်လုတ်ပြီးတော့တက်ဖြတ်နေတာအဲ့တော့ဘုဖို့ကဘာတက်နိုင်မလဲဘာမှမတက်နိုင်ရှုံးမဲမဲပြီးတော့အနားမှာရှိတဲ့ပြည်သူကိုတစားကန်လုတ်ပြီးတက်ဖြတ်တယ်မိရှုတယ်မရင်းကျင်တယ်ဘုဖို့ကဘာမှမလုတ်ဘူးနိုင်ဘူးဒါကြောင့်ຫນွေဥတော်လည်းရလက်ဟာအဖြေကောင်းနေထွက်ပါတယ်အနိုင်နေပါတယ်ဆိုတော့ဘုဖို့ပြောကြရနေပဲဘုဖို့ရဲ့လက်ကလေးကိုအဆုတ်တက်လိုက်ပါအားလုံ